OPPO Reno 11 5G ပါ 1256GB version ကို15သိန်းဝန်းကျင်နဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ်ဒါတွေပါတော့သင် ejector လေးပါမယ်ပုံမှန်တိုင်းကျွန်တော် user guide warranty guide ပါမယ်silicon အပျော့ပဲပေါ့နော်အစိမ်းရောင်လေးပါပါမယ်ဒါတော့ကျွန်တော်တို့ Reno 11 5G ပါ67 watt boot charger Type C ကြိုးလေးပါပါမယ်ပါဝင်တဲ့ specification တွေကိုဒီမှာရေးပေးထားပါတယ်32 megapixel telephoto portrait camera တစ်လုံးပါမယ်50 megapixel Sony sensor main camera ပါမယ်နောက်67 watt super boot charge အလုံးလုံးမယ်9000 mAh battery ပါတာရဲ့နောက် color OS 14ကိုသုံးထားတယ်ပေါ့နော်ကျွန်တော်ဖွင့်ကြည့်ရအောင်ပါReno 11 5G လေးရဲ့ big quality design အသားနာပါလုံးဝ shape နောက်ကို dual cap လုပ်ပေးထားတာတော်တော်လေးကိုဖုန်းကလှတယ်နောက်က back cover design အသားနာကလည်း glossy finish ကိုမှ natural aesthetic design ဆိုပြီးတော့သူ့ရဲ့ site မှာညွှန်းထားရပါတော့ဒီပင်လေရေလိုင်းပုံစံလေးတွေလုပ်ထားရဲဆိုပြီးအတွန်းလေးလုပ်ပေးထားတော့ဒီမဲ့ကျွန်တော်တို့အပြင်ဘက်မှာမြင်ရတာပို့ပြီးတော့ဒီအစိမ်းရောင်လေးကလှတယ်ကင်မရာဘက်ကတော့မြင်နေကြပုံစံမဟုတ်ဘဲနဲ့နည်းနည်းလေးတော့ကင်မရာဘက်ပုံစံလေးအနည်းငယ်ပြောင်းလဲမှုရှိတယ်50 megapixel Sony sensor နဲ့ OIS support ပေးတဲ့ main camera ကိုတက်ပေးထားတယ်32 megapixel telephoto lens ပေါ့နော်28 optical zoom ရတယ် portrait camera lens ပါမယ်အထူးတက်လဲကြော်ညာထားတာတွေ့လိမ့်မယ်နောက်8 megapixel ultra wide lens ပါမယ်ဆိုတော့ပါတဲ့သုံးလုံးဟာပြည့်ရက်စရာမရှိဘဲနဲ့ဒါအလုံးလုပ်ပေးမယ်နောက်ဒီမှာကျွန်တော်တို့သူ dual flash တုံးထည့်ပေးထားတယ်ပေါ့နော်ဖုန်းရဲ့အထူအနေနဲ့ကအစိမ်းရောင်မှာ 8.04 mm ရှိတယ်လို့ပြောပေမဲ့ပေါ့နော်ဖုန်းကဒီဘေးတွေရော cap လုပ်ထားတာဆိုတော့အရင်ကြီးထူတယ်ဆိုတဲ့ခံစားချက်မျိုးမရဘူးဒီကောင်းရဲ့အားသာချက်နောက်တစ်ခုကspeaker က dual speaker ပေါ့နော်အပေါ်မှာ speaker ပါမယ်နောက်ဒီမဲ့ IR blaster ပါမယ်ပေါ့နောက် mic ပါမယ်ကျွန်တော်ဒီဘက်ဘေးမှာ volume up down power button ပါမယ်အောက်ဖက်ချမ်းမှာတော့ speaker တစ်လုံးထပ်ပါမယ်နောက် Type C ပေါ့ mic sense slot လေးပါမယ်ဒီဘက်ဘေးကတော့လုံးဝဖြောင်းရှင်းနောက် cap လုပ်ပေးထားတာကတော့လက်ထဲမှာကင်လို့တော်တော်ကောင်းတဲ့အနေထားမှာရှိတယ်display က 6.7 inch AMOLED display ကိုမှ 120Hz refresh rate support ပေးမယ်နောက် HDR 10 plus လဲ support ပေးလို့ Full HD plus resolution နဲ့ကြည့်ရမယ်ဒီနေရာမှာနည်းနည်းလေး V30 တဲ့အားနေတဲ့အချက်ကတော့V30 ကတော့ကျွန်တော်တို့ Vivo V30 က 1.5K resolution ဆိုတော့ resolution လေးနည်းနည်းလေးပိုများတာကိုတွေ့ရတယ် panel ကတော့နှစ်ခုလုံး10 bit panel ပေါ့နော်10 bit panel ကိုပဲသုံးပေးထားတာဖြစ်ပါတယ်နောက် P brightness ကတော့ဒီကောင်ကသူ့ site မှာတော့800 nits ဆိုတော့ Vivo ရဲ့ display လောက်တော့ P brightness မရဘူးပြောတယ်ပေါ့နော်စာရွက်ပေါ်ကအချက်လက်တွေရတော့နောက်32 megapixel selfie camera ပါမယ်ဒါပဲပေါ့နော်အဲ့တော့ဘာပြောဖုန်းအင်္ဂါဆုံးတယ်လို့ပြောရမယ်ပေါ့နော်cap ကြိုက်တယ် USB ကလိုချင်လားပါတယ် weight ကလည်း182 gram ဆိုတော့ပေါ့ဘာကင်လို့ရတဲ့အနေထားမှာရှိရယ် SIM card ကတော့ Hyper SIM slot ဖြစ်ပြီးတော့ SIM card 2 card ထည့်မဟိဆိုရင်တော့ memory card ထည့်လို့မရဘူးပေါ့နော် SIM card 1 card တည်းသုံးမဟိဆိုရင်တော့ memory card စိုက်လို့ရပါတယ် camera bank လေးကနည်းနည်းလေးထွက်တာကိုတော့မြင်တွေ့ရပါလိမ့်မယ်ကျွန်တော်အဲ့တော့ setup လေးလုပ်ကြည့်ရအောင်ပါsecurity ဘိုင်းအတွက် under display fingerprint ပါဝင်တာလေလုံးဝ perfect ဖြစ်စေတဲ့အချက်ဖြစ်မှာပါအဲ့တော့ brightness လေးတစ်ချက်ကြည့်အောင်Vivo V30 လောက်အလင်းအရင်မများဘူးဆိုပေမဲ့ display ကလင်းတဲ့ထဲမှာတော့ထည့်လို့ရပါတယ်เนาะကျွန်တော် V30 လေးကလည်းဒီနားမှာရှိရဆိုတော့ကောက်ပြီးတော့ယူပြီးတော့စမ်းကြည့်လိုက်အောင်မနော်ကျွန်တော် brightness အနေနဲ့ဆိုရင်တော့ V30 ကအများကြီးတာတယ်ထားပါဒါကကျွန်တော် comparison လုပ်နေတာမဟုတ်ဘူးเนาะကျုံလို့ယူကြည့်လိုက်တာဒါကျွန်တော်တို့ဒီမှာလဲအစင်းသင်းရှိနေတာမို့လို့ဘေးမှာတင်ကောက်ကြည့်လိုက်တာပေါ့နော်အဲ့တော့ brightness display quality ရဆိုရင်တော့အချမ်းအားဖြင့်တော့ V30 ကနည်းနည်းလေးပူသားတာကိုတွေ့ရတယ်ကင်မရာကတော့ဒီကောင်ကoptical 28 optical zoom ဘယ်လိုအနေထားရှိအောင်တော့ကျွန်တော်တို့နောက်ဆန်းရိုက်ပေးပါမယ်အဲ့တော့ officially ဝင်လာတဲ့အလုံးတွေဖြစ်တာနဲ့ညီ Google service ဘာညာအားလုံးကလည်းပါတယ်နောက်ထပ်ကကျွန်တော်တို့ဒီ setting ထဲမှာနော်အဖော်ဖုန်းလေးထဲမှာကျွန်တော်ဘာတွေပါအောင်သကြည့်အောင် color OS 14နဲ့သုံးရမယ် storage က 256GB ဒီကောင်က MediaTek 9050ကိုအသုံးပြုထားတယ်ပေါ့9050ရဲ့ SoC စွမ်းဆောင်ရည်ကကျွန်တော်တို့မြင်သာအောင်ပြောရရင် Note 12 Pro 5G မှာပါတဲ့ 1080 ပေါ့နော် Dimensity 1080 ထက်မဆိုးသလောက်အနည်းငယ်လေးတာရဲဆိုတဲ့အနေထားမှာရှိတယ်ဒီနေရာမှာလဲVivo V30 ရဲ့စွမ်းဆောင်ရည်ကဒီကောင်တက်ပိုကောင်းနေမယ်ပေါ့နော်7 Gen 3နဲ့9050ဆို7 Gen 3ကအများကြီးတာမယ်နောက်9000 mAh battery ပါမယ် 6.7 inch screen size ပါမယ် memory extension အနေနဲ့ကဒီကောင်ကလည်း12GB
တိုးပြီးတော့ထားခြင်းရင် virtual RAM ကိုထားလို့ရမယ်ပေါ့နော်ဒါကကျွန်တော်ပါလာပဲပြပေးခဲ့တာပါ Android version 14နဲ့လာတယ်တွန်းတဲ့သူဒါအားသာချက်အားနည်းချက်တော့ရှိမယ် hardware spec စာရွက်ပေါ်ကဆိုရင်တော့ Vivo V13 ကတာတယ်ပေါ့နော်ကင်မရာကတော့ကျွန်တော်တို့မဆန်းရသေးတော့မသိဘူး Omoji ကတော့ bro ထုံးစံတိုင်းကိုမျက်နှာကြီးနဲ့အရုပ်လေးတွေပေါ့နော် sticker လေးတွေလုပ်ချင်တဲ့ဟိဆိုရင် Omoji လုပ်လို့ရပါတယ်display and brightness မှာတစ်ချက်ကြည့်အောင် display and brightness မှာတော့ပုံမှန်တိုင်းကျွန်တော်တို့eye comfort မှုဘာညာပါတယ်eye comfort ဖွင့်လိုက်တဲ့ဟိဆိုရင်တော့ blue light ဘာညာကိုစစ်ထုတ်ဖို့အတွက်ဆို screen ကြီးကအဝါရောင်တန်းသွားမယ်ပေါ့နော်ဒါကတော့တီးပြီးသားနေမှာပါအထွေထူးပြောစရာမလိုဘူးနောက်ဒီကောင်မှာလည်းကျွန်တော် black and white သုံးခြင်း black and white ထားပြီးတော့သုံးလို့ရသေးတယ်နောက်ထပ်ကျွန်တော်တို့ဒီ refresh rate ပေါ့နော် refresh rate ကဒီကောင် auto select ပေးပါတယ်เนาะ standard မှာထားမလား high မှာထားမလား high မှာထားရင်တော့ 120Hz ပေါ့ကျွန်တော်တို့ကတော့အလိုလျောက်ချိန်ကြီးပေးဖို့အတွက်ဒီမှာ auto select အနေနဲ့ပဲထားပြီးတော့စမ်းပါမယ်နောက်တစ်ခါကျွန်တော်တို့ screen ရဲ့အရောင် color เนาะ screen color မှုပေါ့เนาะ screen color မှုမှာဆိုရင်လည်း vivid နဲ့ကြည့်မလားnatural center နဲ့ကြည့်မလားပေါ့နော်ဒီ natural center ဆိုရင်တော့အရင်အရောင်စူးစူးတော့မရှိဘူးကျွန်တော်တို့ဒီမှာ vibrant ဖြစ်တဲ့ color လို့ချင်လို့ vivid မှာပဲထားပြီးတော့ကြည့်ခဲ့ပါမယ်ပေါ့နော်အရောင်စူးစူးလေးလို့ချင်လို့ဟုတ်ပါပြီဒါကသူ display မှာပါတဲ့ setting ဘာညာကွက်ဖြစ်ပါတယ် battery ကတော့ 9000 mAh ပါနောက်ထပ်ကကျွန်တော်တို့သွားပြီးတော့ကြည့်ရ camera ရှိမယ်ပေါ့နော် camera က OPPO မှာကောင်းတာပါအောင်ဆိုတော့သူကတကယ်အသုံးများနိုင်မဲ့ camera ထည့်ပေးလိုက်တယ်ဗျာသုံးလုံးဒီပြည့်ရစရာမရှိဘူးပြည့်ရစရာမရှိဘူးဆိုတာ ultra wide lens ရဲ့ချင်း 0.6 ဆို ultra wide lens ပေါ့နော်မြင်ကွင်းကျရိုက်လို့ရမယ်နောက်ခါ 1.8 ဆိုရင်ကပုံမှန် Sony sensor ပါမယ် OIS support ပေးမယ်ဆိုတော့တုံးတုံ shaky ဖြစ်လေပြဿနာမရှိဘူး 2H ကတော့ telephoto lens ပေါ့နော် telephoto lens ကဒီကောင်လေးเนาะဒီကောင်လေးကိုပိတ်ထားရင်တွေ့လား telephoto lens အဲ့တော့ကျွန်တော်တို့က 1H ပြောင်းလိုက်ပြီးဆိုရင် main camera မှာသွားလုပ်တယ် main camera ဒီကောင်เนาะဒါဆို main camera မှာသွားပြီးတော့ပိတ်တယ်ဒီဘက်ကကောင်လေးကကြတော့ ultra wide lens เนาะ ultra wide lens အလုံးမလုပ်သိချင်အဲ့ကောင်လေးကိုပိတ်ထားပြီးတော့ point 6ဆိုတော့ဒါဆို ultra wide lens ကိုရောက်သွားပြီပေါ့တော့ပါတဲ့ camera သုံးလုံးဒီအလုပ်ဖြစ်နိုင်တယ်အဲ့တော့ဘယ်လိုရုပ်ထွက်ရှိတော့ကျွန်တော်တို့ Vivo ရဲ့ 2H zone နဲ့ရိုက်ထားတဲ့ပုံနဲ့ Oppo ရဲ့ Optical zone နဲ့ဘယ်လိုနေထားရှိတော့ကျွန်တော်တို့ပြီးရင်နောက်မှာပုံနေရှင်ပြီးထည့်ပေးမယ်နောက်ပါတဲ့ video feature ကြီးပေါ့နော် Pro မှုပါမယ် Pro မှုမှာ raw တော့မတွေ့ရဘူးပေါ့နော် raw တော့မတွေ့ရဘူး raw မှုပါတာတော့မတွေ့ရဘူး Pro မှုရမယ်နောက် video မှာကတော့ 4K 30 fps ပဲရမယ် ultra steady ရမယ်ပေါ့နော်သူကဒီ steady မှုနဲ့ရိုက်ချင်တဲ့ဟိဆိုရင်တော့ 1080p 60 fps steady ကလက်ခံတယ် steady ဆိုတာဘရိုလမ်းရှောင်ရင်ရိုက်တဲ့အချိန်မှာကင်မရာလှုပ်တဲ့အတွက် shaky မဖြစ်အောင်ပြောတာပါ selfie camera 32 megapixel က 4K 30 fps support ပေးပါတယ်နောက် photo ပါမယ် portrait ပါမယ်ခဏလေးကျွန်တော် photo ပါမယ်ပြီးရင် portrait ပါမယ်မိုးမှာကြတော့9မှုhigh resolution ကတော့15 megapixel ပေါ့နော်ဒီမှာပါတော့ panorama မှုပါမယ် slow mo time lapse dual view video ဆိုတော့ selfie camera နဲ့ဒါ main camera နဲ့ပြိုင်လို့ရိုက်တာကို dual view video ဖြစ်ပါတယ်။ dual view video ကဘာကောင်းလို့ဆိုတော့ तू က ultra wide lens ကလွဲပြီးတော့ 2H ကော 1H ကောပြိုင်လို့သုံးလို့ရတယ်။နော် ultra wide နဲ့တော့မချိတ်ပေးထားဘူး။နော်နှလုံးပေါ့နော်ကင်မရာနှလုံးနဲ့တော့ချိတ်ပေးထားတယ် 2H ရယ် 1H ရယ်ပေါ့နော်အဲ့တော့အဲ့နှစ်ခုနဲ့တော့ကျွန်တော်ချိတ်ပေးထားတာတွေ့ရတယ်နောက်တစ်ခါ sticker ပါမယ် test scanner ပါမယ်ပေါ့ဒါပါပဲဒါပါတဲ့ကင်မရာ feature ပုံရိပ်ချိုးကတော့ကျွန်တော်တို့နောက်မှာထည့်ပေးလိုက်မယ်ပေါ့ 2H optical zone နဲ့ 2H digital zone နဲ့ရတဲ့ပုံရိပ် result တွေမှာပေါ့နော်ကျွန်တော်ပြောမယ်စာပုံထွက်ကိုကြည့်လိုက်ရင်သိလိမ့်မယ်ဘယ်လိုပဲ optical zone ပါတယ်ပြောကျွန်တော်ကတော့V30 ကနေထွက်လာတဲ့ color science ကိုပို့ပြီးတော့သဘောကျတယ်နောက်တစ်ခုက Oppo မှာဒီ optical zone ပါတယ်လို့သာပြောတာပေါ့ဒီကျွန်တော်ကလေးကိုရိုက်ထားတဲ့ပုံဒီမှာဆိုရင်သပင်ကိုပဲကြည့်လိုက်ပေါ့နော် detail ရတဲ့ color science ထွက်လာတဲ့အယောင်တွေ detail သပင်စံသားပါညာဆိုရင် detail ပိုရတာ Vivo ရဲ့ V30 မှာတော့ပိုကောင်းနေတာကိုတွေ့ရတယ် selfie camera မှာလည်းအတူတူပဲပေါ့အဲ့တော့ဒီဖုန်းဝယ်ရင်က point and shoot selfie ရိုက်မယ် portrait ရိုက်မယ်လို့ပဲကျွန်တော်ထင်တဲ့အတွက်အဓိက embossing လုပ်တဲ့နေရာမှာပဲဒါပဲစမ်းပြီးခဲ့တယ်ကျွန်တော်ကတော့ personal အရတော့ V30 ရဲ့ရုပ်ထွက်ကိုပို့ပြီးတော့သဘောကျပါတယ် Reno level 5G မှာပါဝင်တဲ့ Dimensity 8050ရဲ့ mobile legend မှာစောင့်ရင်ရမယ့် graphic setting မှာတော်တော်များများပွင့်ပါတယ်မြင်တဲ့အတိုင်းပဲပေါ့နော်ကျွန်တော်တို့ graphic မှာ ultra frame rate မှာ super တိစားပြီးတော့ကျွန်တော်တို့စောင့်လို့ရပါတယ်သူက graphic ကတော့ recommend ပေးတာတော့ high အထိပဲ recommend ပေးထားတာကိုတွေ့ရပါတယ်ဒါကသူ့ရဲ့
mobile legend graphic setting မှာတစ်ခါကျွန်တော် patch ကိုတကြည့်အောင် Oppo Reno 11 5G မှာ patch ဆိုရင်ရမယ် graphic setting တွေတစ်ချက်ကြည့်အောင်ပေါ့နော်ဘာတွေရမလို့ကျွန်တော်တို့ HD Ultra now HDR လေး Ultra ထိပဲရမယ် balance Ultra smooth H20 ရမယ်ပေါ့ဒါကဘာနဲ့သွားတူလို့ဆိုတော့ Dimensity 1080မှာရမယ် graphic setting နဲ့သွားပြီးတော့ဆင်ပါတယ် sensitivity ကတော့ပေါ့မှာပါဗောနော်ပါမယ်ဟဲ့ဆိုရင်တော့gyro sensor တော့ပါတယ်ကျွန်တော် training room ထဲမှာဝင်ပြီးတော့တစ်ချက်လောက်တော့သူ့ gyro လေးတစ်ချက်စမ်းကြည့်အောင် gyro ရွာစလိနေပါတယ်ဟလားကဲတော့ကျွန်တော်နည်းနည်းလေးဟိုဘက်ကိုသွားပြီးတော့နော်ဂျာရိုတကယ်ပေါ့ပါတယ်ဂျာရိုပါလိမ့်မှာနောက်ထပ်ကကျွန်တော်တို့သူ့မှာပါတဲ့ speaker နဲ့ရုပ်ထွက်အနေထားကိုကြည့်ရအောင်ပေါ့နော်အဲ့တော့ speaker အနေနဲ့ကအရှိမပြောခဲ့သလိုဒီမှာတစ်လုံးပါမယ်ဒီမှာတစ်လုံး speaker နှစ်လုံးပါမယ်အဲ့တော့ရုပ်ထွက် speaker အနေထားဘယ်လိုရှိတော့ကြည့်လိုက်ရအောင်ပါTime is barely on our side. I don't wanna waste what's left. The storms we chase are leading us, and love is all we'll ever trust. Yeah, no, I don't wanna waste what's left. And on we'll go through the wastelands, through the highways, till my shadow turns to sun rays. And on we'll go through the wastelands, through the highways. And on we'll go. Finding life along the way, melodies we haven't played. No, I don't want no rest. Echoing around these walls, fighting to create a song. I don't wanna miss a beat. And on we'll go through the wastelands, through the highways, till my shadow turns to sun rays. And on we'll go through the wastelands, through the highways. And on we'll go. We'll grow in number, fueled by them to see the horizon, turn us to thousands. And we'll grow in number, fueled by them to see the horizon, turn us to thousands. And on we'll go through the wastelands, through the highways, till my shadow turns to sun rays. And on we'll go through the wastelands, through the highways. And on we'll go. ကဲအားလုံးမြင်တွေ့ခံစားနားတော်တာဆင်ကြရတဲ့အတိုင်းပဲပါဝင်တဲ့ speaker နှလုံးကတော်တော်ကိုsound quality အနေနဲ့တော်တော်မိုက်တယ်လို့ပြောလို့ရတယ်
တကယ်လည်းနားထောင်လို့ကောင်းတယ်ပေါ့နော်အောက်ကတော့အတန်လေးနည်းနည်းပိုချေတာကိုတွေ့ရတယ် display အနေနဲ့ကတော့သူ့ရဲ့ကျွန်တော်တို့အခြား device နဲ့မရှင်ပဲသူပါတဲ့ AMOLED display လေးအားကြည့်ရတဲ့ရုပ်ထွက်အနေထား brightness ကောနောက် color contrast တွေရော color accuracy ရောတော်တော်ကောင်းတယ်ဆိုတဲ့အနေထားတစ်ခုမှရှိပါတယ်အဲ့တော့ multimedia ဘိုင်းခန်းစားဖို့အတွက်ကတော့ပါတဲ့အတန်ကော display ရောတော့မိုက်တယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ကျွန်တော်တို့ Reno 11 5G လေးကို unboxing လုပ်ပြီးတော့ first impression တွေနဲ့သုံးသပ်ပြရင် big quality design အသားနာတကယ်မိုက်တယ်နောက်ကဒီလောက်ထားတဲ့ glossy finish ကလည်းကျွန်တော်သုံးနေတဲ့အနေထားဒီတိုင်းစမ်းနေတဲ့အနေထားမှာတော့လက်ရစိုးစိုးဝါထင်တာကိုမတွေ့ရဘူးဒီတိုင်းကင်နေတဲ့ဟိတ်ဆိုတော့ကင်လို့ရတယ်အနေထားမှာရှိတယ်ဖုန်းက8.04 mm လို့ပြောထားပြီးမြဲ cap လောက်ထားတာဖြစ်တဲ့အတွက်အရင်ထူတယ်လို့တော့မခံစားရဘူးကင်မရာဘန်လေးကတော့နည်းနည်းလေးထွက်ချင်တယ်ဆိုတဲ့အနေထားမှာရှိတယ်ရတဲ့ကင်မရာ result တွေကတော့ OPPO သုံးနေကြ user တွေအနေနဲ့လက်ခံပြီးကြည်နေနိုင်မယ့်အနေထားမှာတော့ရှိတယ်ကျွန်တော်တို့Vivo နဲ့ OPPO ရှင်နေတဲ့သူပေါ့နော် V30 နဲ့ Reno 11နဲ့ရှင်နေတဲ့သူတွေကတော့ရှေ့မှာကျွန်တော်တို့ပုံရိပ်ဒီပြခဲ့တယ်အဲ့ဒီမှာသွားကြည့်လိုက်ပေါ့OPPO fan တွေကတော့သူ့ရဲ့ Reno 11 5G ကင်မရာကိုအပြည့်အဝကြည်နေနိုင်မယ်လို့တော့ထင်ပါတယ်စွမ်းဆောင်ရည်ပိုင်းအနေနဲ့ပြောရရင်တော့ Dimensity 8050ကအရင် powerfully ဖြစ်တဲ့ chip တစ်ခုတော့မဟုတ်ဘူးNote 12 Pro 5G မှာပါဝင်တဲ့1080နဲ့မတိမ်မင်းရှိတဲ့ performance တောက်ပဲရှိရပေါ့အဲ့ဒါကိုချင်မယ်ဆိုရင်တော့ V30 လေးကနည်းနည်းလေးပူတာရယ်ပေါ့နော်သူ7 Gen 3ကဒီ8050နဲ့တော့အများကြီး powerful ပိုဖြစ်တဲ့ chipset ပါတယ်ဖုန်းဖြစ်တယ်ဒီကောင်ကဘာကိုသွားပြီးတော့မိုက်တာတော့ဆိုတော့ daily drive သုံးမယ် cap display ကိုလည်းကိုင်နေတယ်dual speaker ပါမှလည်းအဆင်ပြေမယ် multimedia ဘိုင်းအတွက်ဆိုရင်တော့ဒီကောင်ကပူမိုက်တဲ့အနေထားမှာရှိတဲ့ဖုန်းတစ်လုံးလို့ပြောရင်လည်းကျွန်တော်တို့ဗီဒီယိုလေးကိုဒီမှာနေအဆုံးသတ်ပါမယ်အားလုံးဘိုင်ဘိုင်ပါခင်ဗျာ